ရင်းစရာရေဒီယိုကိုနာတော့တာဆွန်နေခဲ့တီရခိုင်သူရခိုင်သားပေါင်းရုကိုတာလီဇောပါတို့နှုတ်ဆက်လိုက်ပါရီဒီနေ့2024ခုနှစ်ဧပြီလ16ရက်နေ့ကောက်ကရနီညာစပါချိုင်းနာရီရဲ့ချိန်မှာထုတ်လွှင့်ရီရေဒီယိုအစီအစဉ်မှာအစီအစဉ်မောဖရိုင်အကျွမ်မရင်နော့ခင်ကတာဝန်ယူသားစာပိလာကိုဖိုက်ပါရီဒီနေ့တော့စာပိလာဘုတ်တော်တီကတော့ခါစိုက်ပြီးချောင်းနေရီပူတီတောင်တမရူလိုနီပါကရခိုင်ဒီမိတိုက်ခင်ခါရရီအတော်နဲ့ကကောက်စိတ်ထိခိုက်ရရီလို့အင်ပိုင်ချွန်ဒီကပရော့ဆိုခါရီဆိုရီတောင်မရာဦးမရူနီကကြောက်စီဘရွန်ကြီးရောအနာကိုစိုက်ကောင်စီကလီရင်နေပုံကရခါရီဆိုရီတောင်နဲ့ကြာလူနီပါဖရိုင်းနီရီအဲနဲမောက်တော့ကစိုက်စခန်းတီကိုစိုက်ကောင်စီကလီဂရောင်းကိုအသုံးပြုပနာအပရော့ထဲခုခဲကာကွေတိုက်ခိုင်းနေရီဆိုရီတောင်ပါဝွန်တခါစိတ်ဝါစားဖို့ကောင်းရီတောင်တီကိုတောင်းစာပီလာကိုဖိုက်ပါရီဘုဒ္ဓရာမရုမတိုက်ပွေးဖိုက်လာပုစော့ကိုစိုးရင်လို့မရုခဲတီဆိုင်ပြီးချောင်းငယ်တည့်ရဲ့ချိန်မှာတမရုလုံးနိပါကရခိုင်လူမျိုးအိမ်တီကိုစိုက်ကောင်စီတဲနဲ့အာစာကရက်ဖာအဖွင့်ဝော်တီတော်တဲ့ဆွန်ပရီစာလာနာကိုင်မူစလော်တီကဖိုဖျာပရိကေမိတ်တိုက်စော်တီရှိနေရတော့နဲ့ကကောင်စိတ်မကောင်ဖိုက်ရရီလို့အိမ်ပိုင်ချော်တီကနရင်းစရာကိုပရောခဲ့ပါရီဘုဒ္ဓရာမရုကိုဘရိခါရီဧပြီလာစီလီရာနင်းကနေစားလို့စိုက်ကောင်စီတဲအာစာနဲ့စိုက်တော်တဲ့ဆွန်ပရီစာမူစလော်တီအပါဝွန်စိုက်ကောင်စီကိုလိုလာရီမူစလော်တစုကအိမ်တီကိုမိတ်တိုက်စော်တီကိုနိုင်တိုင်းရာဆာဆိုရီပိုင်ပူလို့လို့ရှိရလို့ဘုဒ္ဓရာမရုခင်စီဘော်ရီလုံငယ်ချော်တယောက်ကနရင်းစရာကိုပရောပါရီအခုပိုင်မရုထားကလူဒီစိုက်ပြီးချောင်းငယ်ရီအချိန်မှာအိမ်တီကိုမိတ်တိုက်ဖြာစီစော်တီကိုကရွန်တူရာရီအတော်နဲ့အမြဂရီစိတ်မကောင်းဖရိုင်ယာပရိကေတရအမြတာမှုကိုလိုချော်ရီလို့ဘုဒ္ဓရာမရုခင်စိုက်ပြီးချောင်းအမျိုးသမီးတယောက်ကပရောပါရီဘရီကရီအပရီလာစီလီရာနင်းကဘူဒီတော်မရောကပြည်သူလွဲ့တော်ကိုစလီဟောင်းဥအောင်တောင်းရွှေအိမ်နဲ့ရုံဝပါဝွန်ရခိုင်လူမျိုးအိမ်ငါးစီလောက်ကိုစိုက်ကောင်စီကစိုက်တော်တင်ပိထရီမုံစလွန်အစွဲရောက်တချို့ကမိတ်တိုက်ခရီလို့မရုခဲတီကပြောပါရီဘူဒီတော်မူထမအဂူလာစင်ငါရာနင်းကနေစီမခရဆာရာဝင်များအသောအမဲဆဲယုံခဲနဲ့စီတူလောင်တီအပါဝွန်အင်ခရီနရာဂျိုမိတ်တိုက်ခင်ထားရီလို့အမဲဆဲကထုတ်ပြန်ကြေညာခပါရီစိုက်ကောင်စီကိုချော်ရီရှိနေသည်ရိဘူတီတော်မူထမှာအသေးခံထားရရီအသားသုံးစီရရီလူငင်နေရောက်ဤအလောင်းတီကိုဧပြီလစစ်တရာနီမူထပိုင်းကတိခခဲ့ရပြီကလူမျိုးရေးဘာသာရေးပဒီပခဖရိုက်အောင်စိုက်ကောင်စီနဲ့အစွဲရောင်းမူစနော်တီကဖန်တီးနေရလို့ဒေတာခန့်တီကပြောခဲ့ပါရီယောအပရံဘူတီတော်ဒေတာမှာအစ္စလာမစ်အကရဖာအုစုတီကဟိန္ဒူဘာသာဝန်တထောက်ခရရောနဲ့ဗုဒ္ဓဘာသာဝန်တရာနစ်စီကျော်တို့ကိုဒဇာခန်တီရဲ့ Pride Fancy ထိမ့်သိမ်းထားရီလို့အိန္ဒိယ Express တရုံးဌာနကဖော်ပြထားပါရီ။လာရှိမှာမွတ်စလွန်အများစုပိုင်ဆိုင်ရီဘူတီတော်မူမာဇီနဲ့မွတ်စလွန်ရီကော်တီကအိန္ဒိရာကျင်းပြေ Fabric ကြီးရခိုင်အိန္ဒိရာနဲ့ရှိပရီကြီးမိတိုက်ခင်ထားရရီလို့မြို့ခန်တီကပြောခဲ့ပါရီ။နောက်တော့ပုကတော့ခါမရာဦးမွနီကကြောက်စီဘရွန်ကြီးရွာနာကိုစိုက်ကောင်စီကလီရင်နေပုံကရခရီလို့တည်ရပါရီမရာဦးမွနီကကြောက်စီဘရွန်ကြီးရွာနာကတောင်တင်းတီကိုဒီနီဧပြီလစီကိုရာနီမူထားခေါင်းနာရီကျော်လောက်မှာစိုက်ကောင်စီကဂျဲတိုက်လီရင်တစီနဲ့ပုံခေါက်လာလို့ပုံကရခရီလို့ဒေသခံတီကပြောခဲ့ပါရီရောပိုင်မထွန်ထားရတဲ့အချိန်မှာဘုံလာလို့ကရခရီတော်နဲ့ရောသားတီဆိုရင်ကောင်းလဲခါခဲ့တာရီလို့လေကြည်ရောအချိုရီမူကပြောပါရီဘုံတီစောကျောက်စီဘရွန်ရောအနာကတောင်တဲတီမှာကြာဟာပရီလူအထီးခိုက်ရှိမရှိကိုရောခါမတိရသည်လို့သူကဆာပရောခါပါရီမရာဦးမရုနီမှာအယွန်ရာတီကခါလီတော့စိုက်ကောင်စီဂျဲလီရင်ဒီဝေးပြင်စောတီရှိခါရီလို့ဒေသခန့်တီကပြောခဲ့ပါရီအရာတော်ပုကတော့ခါရခိုင်တိတ်တော်အီကထိုးဆိုင်ဆောင်တိုက်ခိုက်နေရီအဲမရုနီကတော်ဟိန်တောင်ပြူဟာနဲ့မောင်တော်မွနီကခရောင်းမိုင်နီခါဆောင်စခန်တီဆိုအီအီလာတီမှာကြာလူနီပါအခရီနီကိုရောင်းနေပြဖိုက်တဲ့တော့နဲ့စိုက်ကောင်စီကလီရင်တီကိုအတုံးပူပနာအပရော့အထင်ခုခဲကာကွေနေရလို့ဒေတာတော့တတော်ရမိုက်တီကပြောခဲ့ပါရီဖောင်းဂရင်ကာလာတောင်းကနေစာလို့တော်ဟိန်တောင်ပြူဟာကုန်းကိုအီအီကထိုးဆိုင်ဆောင်တိုက်ခိုက်နေဆိုပိုလိုပရော့ထင်လာပြီးကစိုက်ကောင်စီဖာကလေတော့ခရီရီလီပူပေါင်းပနာအသေးအသေးခုခဲနေခဲ့တယ်လို့အမ်ဘရုခန်တယောက်ကပြောပါရီညာကခါဆိုကလေးစိုက်ကောင်စီစောဂျေးဖိုက်တာနဲ့လာပြီးကအဂရီဂျေဘုံကရခရဲတော်နဲ့စခဲကြဖို့တေချာတလောက်ဖရန်နေပြဲလို့သူကစာပြောပါရီ
တောဟိတောင်ဘူဟာကုန်းတိုက်ပွဲကိုအဲမာရှိရတဲရွန်တီကလီတောင်အတွေ့လိုက်တုံးကြည့်တီလာနာဂရီတီနဲ့တောက်လျှောက်ပိုက်ခဲနေပြီလီဂရောင်းနဲ့ရီဂရောင်းကလေးတောဟိတောင်မကြားစီဘောတော့စိုက်ကောင်စီကအသေးအသေးခုခန့်ကာကွယ်လို့ရှိရလို့လေပြောပါရီအရာခတဲတော်အပါဝန်မဟာမိတ်တဲတီကလေးအဲပဒင်ကလည်းတခြားကိုပိတ်ဆို့ထားလိုက်ပြီးဖရိုက်တဲ့တော်နဲ့တော်ဟင်းတောင်ဘူဟာကုန်းကိုတင်ပိုင်နိုင်ကြီးအမ်ဘရူကနောက်ပိုက်တိုင်းစိုက်ထနာရှုပ်စော်လေးအလွေတကူအေလာထီကိုကြာရောက်လာနိုင်ရတော်နဲ့အသေးအသေးခုခန့်ကာကွယ်တိုက်ခိုက်နေစော်ဖရိုက်တယ်လို့လေအမ်ဘရူကစိုင်းရီလီလာရီလူတယောက်ကနရင်းစရာကိုပြောပါရီအမ်ဘရူနေကဒလာရှောက်ဖမရှိရီစိုက်ကောင်စီစခန့်တချို့ကိုအရာခတဲတော်ကသိမ့်ပိုင်ရာရှိထဆော်ဒီလီရှိရီပိုင်စခဲတချို့ကိုစိုက်ကောင်စီကဆွဲခေါ်လာဆော်ဒီလီရှိရီလို့သိရပါရီရောပိုင်ပြေမောင်တော်မွန်းနီကခေါင်းမိုက်မာလီအာရာခတက်တော်အီနဲ့စိုက်ကောင်စီတဲရိုးဆော်ညာကဧပြီလာစီချာယာနီမူထာဆိုင်နာရီလောက်ကနေစာလို့တိုက်ပွေဖရိုက်ပေါ်နီပရီကြီးလီမိုင်နီခါဆောင်တက်ဖွေခွေနာခခနိုင်ယနာကိုတိုက်ပွေနင်းကဲလာရတော်နဲ့စိုက်ကောင်စီကကျဲတိုက်လီနစီနဲ့ငားမိုင်နဲ့ခေါင်းမိုက်ဖားကိုဘုံကရီရှာခရီလိုပြေးလာခဲ့ဒီကပရောပါရီရီဂါရီဧပရီလာစီခနိုင်ရနီမူထာကိုနာရီအရှင်လကွားခါလေးမိုင်ကနီခရာဆောင်တက်ဖွေခွေနာခခနိုင်ကိုအာရာခတက်တော်ကဒရုံနဲ့ဘုံခနိုင်လုံးကရီရှာခရီပိုင်မရူသူဂရီနာခခငားကိုလေဒရုံနဲ့ဘုံနှလုံးကရီရှာခရီလိုလေးတီးရပါရီဆာလာရီရေမဲအောင်မွန်းနီတိုက်ပုံအုပ်စုကကြီရော်နရော်ကိုတပဲတော့မှပရောင်ရီဖို့ဇိုင်းကောင်စီကဖီအားပြပနာနော်ထုံးနီရေဆိုရီတဲ့တုံးကိုတောင်းစာပြပါမိမဲအောင်မွန်းနီတိုက်ပုံအုပ်စုကကြီရော်နရော်ကိုညာကဧပြီလာစီချာယာနီမူထားပိုင်ကဇိုင်းကောင်စီစိုက်ကောင်တစ်ခုရောက်လာပြီတပဲတော့မှရော်ကားနီထော်လာခဲ့ဖို့ဖီအားပြနော်ထုံးခရေလို့လေရော်တာတီကပြောခဲ့ပါရီယောဆိုင်ကောင်စီဆိုင်ကောင်မှာကမောင်တောင်စခဲကအရာရှိတယောက်နဲ့ဆိုင်ဝါငါးစီလောက်ပါဝင်ပြီးတိုက်ပုံအုပ်စုထေကငပြော်တော်ရကောနဲ့အနောက်ပါရကောကြီးရတာတီကိုရောကားနီထော်လာခဲ့ဖို့ခရင်ခရော့ပရော့ဆိုခါဆော့ဖိုက်တေးလို့လေဒီသားခင်တယောက်ကပြောပါရီဆိုင်ကောင်စီကကာတုံစီနဲ့ရောထေကိုဝင်လာပြီးခနိုင်ရတော့မှပရောင်ရာဖို့လို့ပရော့ခါလို့ဆောက်တီရာမရာဖိုင်းနေပြေလို့ရောတာတယောက်ကဆိုပါရီရောတာတီကိုနော်ထော်ရဆော်ရီပိုင်ပုံကြီးရောကရောတာတီဆော်အာရာခတက်တော်အီအီကိုထောက်ပင်ပြီးဆော်ကောင်ဖရိုက်ပရီကြီးခနိုင်ရတော့မှထော်လာခဲ့ဖို့ပရော့ဆိုခါရီလို့တခါကြီးရောတာတယောက်ကနရင်းစရာတတော်ဌာနကိုပြောပါရီညာကဧပြီလစီချာယာနီညာစာပိုင်းအရှင်အထီးအိမ်ထောက်စုစီစုလောက်ကမိသားစုတီကိုရောဘရွန်ကိုထော်လာခိုင်းခပရီကြီးကျန်နီရီရော်တာတီကိုတပဲတော့မှမထော်ပြီးကေရော်ကိုမိတ်တိုက်ဖို့လိုခရင်ခရောက်ခရဲတော်နဲ့ရော်တာတီဆိုရင်ကြောက်လဲနေကြတယ်လို့မေအောင်မူကလူမှုရေးလောက်ကနေရီလူတီကပြောခဲ့ပါရီညာကရော်ကထော်လာရီလူတီကိုတိုက်ပုံကြည့်ရော်နဲ့ခနိုင်းမေလာဝီရီဖာယာကြည့်ရော်နဲ့ပဲခရဲကြည့်ရော်ကိုပရောင်လာစီပရီကြီးတာလဘဲရှာတီမှုလို့နင်ခိုက်ထားရီလို့လေးဆိုပါရီမေအောင်မူထားနဲ့ကြည့်ရော်တချို့ကလူမှုရေးလောက်ချနေရီလူတီနဲ့ဒေတာခဲပရီသူတီကိုဆိုင်ကောင်စီလာအောက်ခဲမဲအောင်မူမာရီစခဲမှာအာရာခတက်တော်အီတဲဖွင့်ဝတီလို့ဆွဲစီပနာစောရပူစုထားရတော်နဲ့ဆိုရင်ကောင်ကပနာနီနီကြရလို့ဒီသားခဲတီကပြောခဲ့ပါရီနောက်တော်ပေါ်ကတော့ခါရှော့ပရီနီပလာဝါမှာဆိုင်ပြီချောင်လူငယ်တယောက်မိုင်နိုမီလိုဘေဖာခတ်တော့ဒူအောက်ပိုင်းကနေပိုင်လာရလို့သိရပါရီခရောက်ပိုင်လာရီလူကတော့ခါကျောက်တော်မွနီညောင်ရှောက်ဆိုင်ပြီးချောင်စခဲကအသားစီဆိုင်နိုင်ရရီမောက်သိန်းစုဖရိုက်တေးလို့ဒေသခန့်တယောက်ကပြောပါရီသူစောဘရီခရီဧပြီလာစခနိုင်ရနီညာစဘာလေးနာရီလောက်မှာဆိုင်ပြီးချောင်စခဲကနေရဲပြင့်ဖို့ပလာဝမွနီလေကောက်ဘီဟာနာကသူရိုမိသားစုပိုင်ရီဥယင်ခရမ်ရီကိုရှော့ရီရဲ့ချိန်မှာမိုင်နိုမီဗနာခတောက်ပိုင်လာစောဖရိုက်တေးလို့လေးသိရပါရီဆိုင်ပြီးချောင်စခဲမှာနေရာဆော့ကကောင်ခါခေရီရဲ့တော်နဲ့အခုပလာဝါမှာနေမရီအီရှဲနီလို့နေရဲပရက်ဘောတော်ခရန်ရှော့ရဲ့အချိန်မှာမိုက်ပေါကွေးလာဆော့ဖရိုက်တေးလို့မိသားစုဝန်တယောက်ကပြောပါရီအာရာခတက်တော်အီဖာကခရန်ရှီပိုက်လောက်ကိုရာမိုင်ရှော့ရာတီးရဲ့တော်နဲ့ခရန်နောက်ဖပိုင်းကိုမလာလာဖို့ပရော့ဆူထားကလေးစာဝဲနေရဲ့တော်စိန်လောပနာခရန်လာလူချောင်းလိုက်တဲ့တော်နဲ့အခုပိုင်ဖရိုက်လာဆော့လို့ယောမိသားစုဝန်ကဆာပြောပါရီပရီဂါရီ2020ပရီနိုက်ကပေါ်စာလို့လေကောက်ဗျူဟာနာမှာဖရိုက်ပေါ်ခရီတိုက်ပွေးဒီဂရောင်းလေးနိုက်ကျော်အကရာဆိုင်ပြီးချောင်းအဖရိုက်နဲ့နေထိုင်ခါခဲ့တာပရီကြီးလာရှိမှာစာဝဲနေရဲအခရီနေဂရောင်းနေရဲပြင်ပနာနေထိုင်ဖို့ခရန်ရှော့ရဲ့အချိန်မှာမိုက်ပေါက်ကွေခဆော်လီဖရိုက်ပါရီ
ပလာဝမ်ရူနီထေကစိုက်ပြီးချောင်းနေရီဒေတာခဲ့တိစောပလာဝမ်ရူကိုအာရာခတက်တော်ကသင်ပိုက်ထားကလေးမိုင်ရှွန်လော်ရီလုံငယ်တိကိုအပရိဝမလုဆောင်နိုင်သေးရတော့နဲ့နေရဲမပြင်နိုင်သေးလို့ဒေတာခဲ့တိကပြောခဲ့ပါရီဒီနေ့တော့နောက်ဆုံးရရှိတာတွေတတော်တိကိုထုံလွန်ပေးခါဆောပါနရင်းစရာကထုံလွန်ရီရေဒီယိုအစီအစဉ်ဒီမှာပေါ်ပြီးဆုံးခါပါပြင်အကျယ်ရိုးအစီအစဉ်ကိုအပေးစိန်တလွန်လာဘုဒ္ဓဟူနဲ့တောက်ကရနိညာစပါဆိုင်နာရီရဲ့ချိန်မှာထုံလွန်ပြီးနေစောဖိုက်ပြီးကေတလွန်ကနီနီမာတော့ခါမူတဘာခနိုင်နာရီမှာထုံလွန်ပြီးနေစောဖိုက်ပါရီတလွန်ကနီနီထုံလွန်ရီရေဒီယိုအစီအစဉ်မှာတော့ခါပရိသတ်တောင်းဆိုထားရီတိခရတီရဲ့ထေကတဘုတ်ကိုရီရှိပရိကေထုံလွန်ပြီးနေပါရီယောနဲ့ကိုတောက်ဆိုချာရီတိခရကိုနရင်းစရာ TV နယူးရှယ်ဘောက်စ်မှာမက်ဆေ့ပို့မနာတောင်းဆိုနိုင်ပါရီနာတော့တာဆွန်ခါခဲ့တီပရိသတ်တီအားလုံးကိုစိန်နှဖရာကျဲမှာရှင်းတာခဲ့ပါစီလို့အကျွဲရိုးနရင်းစရာဝိုင်းတော်သားတီကစူးမွေကောင်တောက်ပြလိုက်ပါရီ